ွေးနေရတယ်အရင်တော့ဒိတ်ထန်နေဝင်နေပေါ့နော်ဒိတ်ထန်နေဝင်ပြီးတော့ဘယ်လိုပြောမလဲဒီရပိုင်းကြတော့ကိုဝင်လေးစီလားစီဖြစ်လာတဲ့ချိန်ကနေပြီးတော့အခုသမီးလေးတစ်လကျော်ဒီဒိတ်ထန်ဆက်ပြီးတော့မဝင်ပြဘူးပေါ့နော်စိတ်ကူးထဲမှာဒီ2026မှာပေါ့နော်ဒိတ်ထန်ပြန်ဝင်မယ်သမီးလေးကလည်းနည်းနည်းကြီးလာပြီဆိုတော့ပေါ့နော်ဒိတ်ထန်လည်းပြန်ဝင်လို့ရပြီပေါ့စိတ်ထဲမှာပေါ့နော်ဒီလိုမျိုးဝါစိမ့်နီလေးကိုပေါ့နော်လိုချင်ခဲ့တာလိုချင်ခဲ့တော့ကြတော့စိတ်ထဲကနေပဲလိုချင်ခဲ့တော့ဘာကြောင့်ရဲဆိုတာမသိခဲ့ဘူးဒါပေမဲ့ဒီ TikTok မှာပေါ့နော်မမထက်တင်လိုက်တာပေါ့နော်ဒီလိုအယောင်တွေကနေပြီးတော့အဆောင်ဖြစ်သုံးလို့ရတယ်နောက်ပြီးဒီဝါစိမ့်နီလေးတွေကပေါ့နော်အနေကင်းနေကျမကြီးကောင်းတယ်ဒီစီးပွားလက်လာပါတွေရှားတာလွယ်ကူတယ်ဆိုပြီးသူတင်လိုက်တဲ့ချိန်မှာလေကိုလိုချင်နေတဲ့ဝါစိမ့်နီလေးကမမထက်ရောင်းနေတာပါလားဆိုပြီးချက်ချင်းမှားလိုက်တာမှုနေပြီတခြားလေးထည့်ပေးလိုက်တာအဲ့ချိန်မှာကိုလိုချင်ခဲ့တာဒီပဒီလေးတစ်မျိုးပဲလိုချင်ခဲ့ဒါပေမဲ့မမထက်ရောင်းနေတဲ့ထက်မှာဒီမှာလက်ပတ်လေးရောပေါ့နော်လက်ပတ်လေးရောရောင်းနေရတယ်ဆိုပြီးဒီလက်ပတ်လေးရောမှားလိုက်တာအဲ့လေပြောချင်တာလေစိတ်ထဲကလေတောင်းတလိုက်တာနဲ့ပေါ့နော်ဟိုချက်ချင်းရတာပေါ့နော်တကယ်တော့လေဒီဝါစိမ့်နီကိုဘလို့ဖြစ်လို့လဲမသိဘူးဒီပဒီအနေနဲ့လိုချင်နေတာစိတ်ထဲမှာလေဒိတ်ထန်ဝင်တော့မယ်လို့တွေးလိုက်တဲ့ချိန်မှာဒီဝါစိမ့်နီလေးနဲ့ပဒီလေးကိုလို့ငါရရင်ကောင်းမှာပဲပေါ့နော်ကိုကလည်းအပြင်လည်းမသွားပြတော့ဘေးမှာဝင်ရမှန်းလည်းမသိဘူးလို့တွေးနေတဲ့ချိန်မှာဒီဘက်အကောင့်ကလည်းမရောက်တာကြာပြီလေကိုကဟိုဘက်ကောက်မှာပဲပို့ရတင်တာဒီဘက်ကောက်ကိုမဖွင့်ကြည့်မိဘူးပေါ့နော်အဲ့နဲ့အဲ့နေကမှာတိတ်ဆန်ဒီဘက်ကောက်ကိုဖွင့်ကြည့်လိုက်တာဖွင့်ခြင်းပဲမမတက်ရဲ့ပို့ကတက်လာတာဒီဝါစိမ့်နီလေးတွေကပေါ့နော်ဒီအယောင်လေးတွေကအခုရဲ့အဆောင်ဖြစ်အသုံးပြုလို့ရတယ်ဆိုပြီးတော့တင်လိုက်တဲ့ချိန်မှာငါလူချင်တာလေးတော့ဆိုချက်ချင်းပဲမှာလိုက်တာဒီနေ့ရောက်လာတဲ့မှုင်းနေပဲလက်ပတ်လေးရောဒါကတော့ကိုယ့်ရဲ့ဒါအဆောင်ပေါ့နော်အဆောင်လက်ပတ်လေးရဲ့ဒီပဒီလေးရဲ့ရောက်ပါပြီဒါ2026ကနေစပြီးတော့အဋိဌာန်လေးပြန်ပြီးတော့ဝင်ပါမယ်ဟောစိမ့်နီလေးပါဒါလေးကတော့လက်ပတ်လေးပါ